ကဲထိုင်းလန်စားပစ်ပါပိုင်းနေက၅မိနစ်မှနစ်ပါထိုးရတဲ့ချုပ်လေးမပေးရတဲ့တရေကဲတရေဘွားရရတာနော်တွေ့တဲ့အချိန်မှာပဲအမတ်ကတော့လက်ဩပါလက်ဩမှာဆက်ပြောရမယ်ဆိုရင်တော့အရက်ဆိုင်ရစောင့်နေပါထိုးရတဲ့ရုပ်ရင်းမဲ့ချုပ်လေးမပေးရတဲ့ခတ်တူဒါပါလားဖြာသေးသေးရလုံးပါကွာသူများကနေလောက်တာသူများကနေလောက်တာတရားလေးလုံးပေးပါအတဲပြီးွားတဲ့ကိုချေးသူပါထိုးရတဲ့ချုပ်လေးမပေးရတဲ့တရေဟေးဟေးဟေးအင်ဂျူရီအင်ဂျူရီဟာနင်းဒီမပေးွားတဲ့ကိုခမွန်ကဟာကိုွေးထိွားတယ်နော်ဟေးပလော့ပလန်ပလော့ပလန်ကဲကျွန်တော်ဒီတော်တော်လေးလိုက်နေတော့ဒါဖေးဖို့လိုက်မှလဲလိုက်ရှယ်အသေးလေးတွေပေးခဲ့ပါအနည်းစီမန်းလေးတွေပေးခဲ့ပါအားလုံးချစ်ပါတယ်နော်နောက်ထပ်ပွဲကောင်းလေးတွေရှိနေကျွန်တော်ဆက်လက်ပြီးတော့တင်ဆက်ပေးသွားပါမယ်နော်ချုပ်လေးစားပစ်ပါနည်းစီမန်းမိွားတဲ့ကိုကကာချေးသူပါချုပ်လေးထိုးလာတယ်ကဲချုပ်လေးရဲ့စားပစ်ကတော့တလုံးပေါက်သွားခဲ့တဲ့အတွက်အမတ်ကတော့1လက်ပါကဲချုပ်လေးစားပစ်ပါချုပ်လေးထူလာတယ်ချုပ်လေးစားပစ်တလုံးပေါက်သွားခဲ့တဲ့အတွက်အမတ်ကတော့ကဲကိုဘွေးတောင်အင်္ဂလိပ်လိုဘိုလိုမုတ်တက်နေပြီဟုတ်တယ်တန်းနေကျွန်တော်မေးပြခဏလေးပြုံးလားသူကပြန်လာပါကကဲကျွန်တော်သုံးသက်နေနေမှာပဲချုပ်လေးရဲ့စားပစ်တစ်လုံးထပ်ပေါက်သွားခဲ့တဲ့အတွက်အမတ်ကတော့3လက်ပါဒီဒီမဲ့မေးွားတဲ့ကိုရေချေးသူပါနော်ကျွန်တော်လည်းအဟိုဟာတော်တော်ညောင်းနေပြီတဲ့ပွဲတွေလည်းကောင်းတော့ကျွန်တော်လည်းလွင့်မေးတာနော်ဒီပွဲလေးပြီးတော့နားအောင်မယ်တဲ့နော်ချေးသူပါကဲချုပ်လေးစားပစ်ပါကဲရေပေါ်မှာရုပ်ရည်မဲ့ချုပ်လေးထိုးထားခဲ့ချုပ်လေးရဲ့စားပစ်တစ်လုံးပေါက်သွားခဲ့တဲ့အတွက်အမေကတော့ထိုးလက်ပါမင်္ဂလာပါကိုဘိုးကြီးအေးချိုကလေးညီလေးနေပါမင်္ဂလာရှိသောနေ့လေးပါကဲအမေကတော့ဖိုးလက်ပါခမုံကဒီဘုအတော့ကဘယ်လိုလဲကိုဘိုးကြီးညီလေးအခုကတော့အကိုမင်းကိုပေးလို့မရဘူးเนาะအကိုဖုန်းနှလုံးနဲ့လွင့်နေတော့ဟိုကတစ်တော့မှာအကိုဟိုင်းနှားလိုက်လေเนาะအကိုအကောက်လေးလိုချင်လို့ဆိုပြီးတော့အကိုလင့်ချပေးမယ်เนาะညီလေးเนาะညီလေးလားအကိုလားမသိဘူးเนาะကျေးဇူးပါကဲချုပ်လေးစားပေးနောက်တစ်လုံးထပ်ပေါက်မလားကျွန်တော်တို့ဆက်လက်ရင်ကုန်လားထိုးထားတယ်ဘယ်နဲ့တောင်းမေးထားတယ်အိုးလူတွေကြည့်တော့တော့မသွေးမလန်လေးနေနဲ့ကန်တာတွေတကယ်ကောင်းတယ်နော်ဘယ်တော့ကြာပြီနော်အေးညီလေးနော်ညီလေးနဲ့ကိုနဲ့မဆုံတာတော့တော့ကြာပါပြီနော်ချမ်းမိုက်ကူးစားပါညီလေးအဓိကတော့ချမ်းမိုက်ကူးစားပါသတိရပါညီလေးနော်ချုပ်လေးမပေးထားတယ်တရေကဲအမကတော့ဟုတ်လားပါကဲကျွန်တော်တို့ညီမရွှေညီမတွေကတော့ပွဲကို၄မျက်သားနဲ့ဥဆောင်ကစားထားတယ်နော်ဒီကနေပါလေကိုကြီးဟုတ်ကဲ့ပါညီလေးသတိရပါတယ်နော်အညီလေးအစီအစီပါသေးဆက်လိုက်ရနော်ကဲအမကတော့လက်ဖိုးပါအပိနေပါလေကိုကြီးဟုတ်ကဲ့ပါကျေးဇူးပါကိုမင်းသားကြီးပွဲကဘယ်သူနိုင်သွားလဲကိုမင်းသားကြီးတို့နိုင်သွားပါလေတဲ့ထူလာတယ်ချုပ်လေးစားပစ်တစ်လုံးထပ်ပေါက်သွားခဲ့တဲ့အတွက်အမတ်ကတော့ fight လက်ပါ
打联名的。妈个名，那也发扬扬。嗯。哎，你的妹妹娃嘞，骨头多，姐弟娃呢，骨头多。给。啊，有爷们抽烈啥的呢？到小宝那个那段，啊，买个了，吃了吧。啥啥工作？啥啥？那啥没带呀？妈，还没把两个。抽烟啥没吧？抽烟多大嘞？麻痹大嘞！OK， 麦克罗 ，Let's see 吧。阿快，他们在哪里？阿麦克罗，死了吧！看一点，好给吧？你妈个阿登一点啊，没拿过来呢。哎，阿登，今天白天我留不来呢，嘿嘿，去你吧，散了呢。阿妹，噶咯，这罗是你妈的阿罗，唱麦，看你阿怎么办咯？啥边阿罗？阿有伊咩处理阿啥边嘛咯？处理多啦嘞？落火嘞，阿落火。你做两块嘞，就俾下你。落去下嘞。嘞，你开包来就咩？来。ไปดับประเทศเลยเดี๋ยวพอไปหาด้วยเลยล็อกไว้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 เก็บโชว์เลยซะไปบ้าโอ้ไม่ยังไม่ยังเหรอเดี๋ยวย้อนยิ่งเสียงของเชียร์เนาะมาแบบงับพี่เย่ไปอยู่อะไรวะงับพี่ไปกันเลยงับพี่ไปกันเลยไปอยู่อะไรงับพี่ไปกันงับพี่ไปกันเลยงับพี่ไปกันงับพี่ไปกันไม่กันเยอะอุตส่าห์มาแล้วเนาะเฮ้ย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 เฮ
ู้นี้ครับนอยา6000วิทานอนอู้นี้ครับตรงนั้นไม่เหมาะดีกว่าป้วนเอาไว้ครับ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 เราโค้งเดียวเราโค้งเดียวเดินหน้าทำไมโมดิวยาทำไมแค่เน้นซ่าได้วะเรากูมาทำเป็นซ่าลูกเนาะนั่งเข้าไปนั่งเข้าไปสวยก็ใส่ไปเลยวันเทียนวันเทียนสามร้อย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 ผมไม่ได้ยินไงมาเลยยี่ขนาดนี้เนาะทำไม่ได้เนี่ยหรอกูมาทำไม่ได้หรอเนาะนั่นแหละพี่บ่าไม่มองไหนเลยเนาะขนาดนี้เนาะอารมณ์ไม่ดีแล้วนี่ไม่มีจะทำไม่ได้เนี่ยหรอวะไปเจอก้มมาแพงเนี่ยเยอะเลยฮะเยอะเลยตัวยี่เนี่ยแล้วก็ไม่ให้ฝั่งนู้นเสิร์ฟให้ฝั่งนู้นเสิร์ฟเฮ้ยเฮ้ยตายาลาบิตายาลาบิเดี๋ยวเร็วพี่หน่อยตามนี่ทางนั้นนี่สิมาแล้วตัวตามมีเฮ้ยเฮ้ยดูเลยท้ายเนี่ยเนี่ยมาบ้านเนี่ยมาแล้วตัดเตี้ยเนี่ยโชว์ลีเนี่ยมาเนาะขนาดลีแบบจะทำเป็นซ่านี่ลูกเล่นที่มัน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 เล่นที่
ကဲထမင်းစားပြီးတော့ပါပြီအမကတော့လေးအမကတော့စနမတ်၃မှတ်အမအော်လေးညညမမော်ညိမမမော်ညိမိုင်းစော်ရီပါနော်ကျွန်တော်ထမင်းစားနေလို့လေးခုနပြောတာအခုမှကျွန်တော်ထမင်းစားပြီးပါလေနော်ကျွန်တော်တနေကိုအခုမှထမင်းစားရတယ်နော်နားလည်ပေးပါလေနော်ချစ်ပါတယ်ကျွန်တော်အမမော်နိုင်လေးကကျွန်တော်နားလည်ခုလို့ပေးပါ ဒီရဆွာလာဟုတ်ပါတယ်ဒီရဆွာပါနော်သူကအပင်ကြီးတွေမှာလည်းနေတယ်နော်အပင်ကြီးတို့ဖုံးချောင်းတည့်တွေမှာလည်းနေပါတယ်ရောင်ပင်တို့ကိုကိုပင်တို့ကြီးတွေနေပါတယ်အော်ဘယ်ဘာကြောင့်လဲဘယ်ပေါက်တတ်ပါဘူးဘယ်ဘာကြောင့်လဲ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 
Okay, I'm gonna go to the point three. Sorry, the weather is doing. Don't leave me! Come to me! Where are you? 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 Where are I'm going to four driver, no? Who's a bar? Okay, bar. Who's a now? Where she did? But did you, no? See, you'll be me.
chậu lê quê ở đây ít sao bà đây luôn này vào đây thì chúng ta có lẽ là được đi ngoài rồi đó đi vô như này mà cái này cái đi ngoài rồi đó tao tao ngoài rồi về đó tao lì rồi về đó tao bị lạc thì không cái quà này mà thì hết tiền này này vô mèo quá vô mèo có lẽ nhiều hay sao tao phải mèo có lẽ nhiều เออกูใช่ล่ะใช่ล่ะใช่ล่ะเออใช่ล่ะใช่ล่ะเที่ยวอ่ะเนี่ยโอเคอมังก็รอซิตรวยป่ะซิตรวยตัวนี้เดี๋ยวได้ก่อนเมมเบอร์ก็ต้องมาขนาดพอล่ะจนญาเย็นวันนี้เนี่ยหอบบาเลยเนาะใช่ป่ะโซดาดิโอเคอายุยืนมาชุบเลยตะเยโอเคอมังก็ตะเยอ่ะไปจริงๆล่ะล่ะ ဟုတ်ပါတယ်စနေနဲ့ကြိုးကုန်မယ်လို့မင်းတက်တာဆိုကြောက်ရည်ကြီးလောက်တော့လောက်နေတယ်ဆေးလောက်နေလို့ရတယ်ဟိုးပြပါဘယ်လိုလဲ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 ဘယ်လိ
เนาะเนี่ยจ้องนี่ล่ะหมอตะเย่เที่ยวนี่ล่ะโอเคป่ะแม่ก็มาด้วยป่ะเอาเว้ยထိုင်းနိုင်ငံမှာခြေစားမြန်မာကစားသမားတွေနဲ့ရှင်တော့ဖိစီပေါ့သူကတော့အရှင်ဆုံးပြောတယ်ဒုတာဝဲမရှိဘူးလားတဲ့မရှိပါဘူးနော်ဒုတာဝဲတော့မသိသေးဘူးကြာနော်စပွဲကတော့ထိုးထားတယ်တရေအမကတော့ပွိုက်စစ်ပါလောင်းကြီးကဘက်ငွေလားမြန်မာငွေလားကိုတဲ့ဒီလေဘက်ငွေပါနော်ကိုဘိုးကြီးကဘာလုံးလုံးလဲကျွန်တော်ဘာလုံးမှမလုပ်ပါဘူးနော်ကျွန်တော်ချင်းမဲ့ခတ်ပါတယ်ချင်းခတ်တယ်ကျွန်တော်လိုက်လို့နေလိုက်လို့နေကျွန်တော်ပတ်သက်မရသေးပါဘူးနော်ဒါ TikTok Facebook ကကျွန်တော်ပတ်သက်မရပါဘူးကျွန်တော်တသက်ဝါသနာရကျွန်တော်ချင်းလဲခတ်နေနေလွင့်ရင်ဒီလိုပဲလွင့်တာပါနော်အချင်းခတ်တာတော့ကျွန်တော်အရှုံးနိုင်ပေါ့ချုံလေးရဲ့ဆယ်ချင်းတဲ့လူပွဲကတော့ပြီးဆုံးလို့သွားခဲ့ပြီနော်